အားလုံးပဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့အဖိုးတိုက်ဆုံးရများဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကအိမတန်သာယာတဲ့ရွှေပြည်ဆိုတဲ့နိုင်ငံကြီးရှိတယ်။ရွှေပြည်နိုင်ငံဟာနမဲနဲ့လိုက်အောင်လို့ရွှေရည်နဲ့ကြီးပြည်မနေရတော့မဟုတ်ဘူး။လူတွေအားလုံးကြိုကြိုဆဆအလုပ်လုပ်ပြီးပြည်စုံကျွဲဝချမ်းသာနေကြလို့ရွှေပြည်ကြီးလိုတင်စားခေါ်ဝေါ်လောက်အောင်တာယာနေရတယ်။အဲဒီမှာဆိုလက်ရလက်ရရှောက်သွားနေရသူမရှိဘူး။တနေ့တော့လူငယ်လေးတယောက်ကဟိုကောင်ဟိုလျှောက်ဒီလျှောက်နဲ့ဘာလုပ်နေတာလဲလို့လမ်းမေးခံလိုက်ရတယ်။လူငယ်လေးကလည်းဟိုဟာအဖေလမ်းမကြီးဘဏ္ဍပေးရှိလဲလို့ခြေလမ်းနဲ့တိုင်ကြည့်နေတာဆိုပြီးဇရိုက်လေးနည်းနည်းဖောက်ခြင်းနဲ့ဘိုကေကဖြေလိုက်တာပေါ့။သူအဖေကလည်းလာခဲ့ဒီလိုငါ့ကိုစင်ကြီးပေးမနေနဲ့အဲ့ဒါမင်းအလုပ်မဟုတ်ဘူးမင်းကြီးတော်လေးအလုပ်တယ်ဟိုကောင်မလေးနော်ဆန်ဖို့နေတာဆန်မဖို့ဘူးဟီလာတိုက်နေကြတယ်ဒုံတော်ဒုံဆိုပြီးတတိပေးတဲ့တန်လေးကြလဲရတယ်လူကြီးတွေကလူငယ်တွေကိုအဲ့လိုကြက်မက်လူကြီးတွေကိုယ်တိုင်ကလည်းအလုပ်နဲ့လက်နဲ့မပြတ်ပဲအပတ်တကူစူးစားကြတော့ကျွဲဝတာပေါ့ကျွဲဝတော့မတောင်းတမကြောင်းကြပဲနေနိုင်နေမတောင်းတာမကြောင်းကြပဲနေနိုင်တော့စိတ်ချမ်းသာတာပေါ့စိတ်ချမ်းသာတာကလည်းခေါင်းလုံးနဲ့သဘောအဓိကကြတယ်အဖေကအယက်မတောက်ဖဲမရိုက်လင်းဝတရားဖာခင်ဝတရားကြည်မွန်အောင်ရှာဖွေကြမှတ်ပေးနေတော့အောက်ကမိခင်ရောသားသမီးတွေပါကုတာဝင်ကြည်မွန်ကြတာပေါ့ရှေးဆောင်တဲ့သူကဖြောင်ဖြောင်လျှောက်တော့နောက်ကလူတွေကလည်းဖြောင်ဖြောင်လိုက်တဲ့သဘောမျိုးပဲတိုင်းပြည်တပြည်တာယာဝပြောစီပင်းရင်မတာယာမစီပင်တဲ့နိုင်ငံတွေကပြင်ဆောင်ထူလာတတ်တာသဘာဝပဲရွှေပြည်နဲ့အိန္ဒိချင်းကပ်နေတဲ့တက္ကနိုင်ငံတော်ကြီးကလူတွေဟာရွှေပြည်ရဲ့နန္ဒမိတ်ထဲကိုကျူးကျော်ဝင်ရောက်လာကြတယ်။ရွှေပြည်ကလူတွေချမ်းသာနေတာသူတို့နိုင်ငံမှာဆန်ရီစပါးပေါ်ကျွယ်ွားလို့ပဲလူထင်မဲ့ပြီးတော့ဝင်လာကြတာ။ရွှေပြည်ကလူတွေကကျူးကျူးကိုကိုစိုက်ပျိုးလွတ်ကင်လို့ပေါ်ကျွယ်ွားနေရကိုသဘောမပေါက်ဘူး။အဲဒီလိုကျူးကျော်ဝင်ရောက်လာတဲ့လူတွေနဲ့ရွှေပြည်နိုင်ငံကလူတွေခိုက်ရန်ဖြစ်ပွားတော့အကွက်ချောင်းနေတဲ့တကနိုင်ငံဘရင်မင်းမြတ်ဟာသူ့ရဲ့စစ်တပ်ကြီးနဲ့ကျူးကျော်ဝင်ရောက်တော်တာပေါ့တိုင်းပြည်တစ်ပြည်လုံးတာယာဝပြောအောင်လို့စ조사လှုပ်ဆောင်ခဲ့တဲ့ရွှေပြည်နိုင်ငံဘရင်ကြီးဟာတခုဟာသွားခဲ့တယ်။သူ့ရဲ့နိုင်ငံတာယာဝပြောရေးကိုသာအာယုံဆိုင်နေပြီးချမ်းသာကြွယ်ဝမှုကိုကာကွယ်ဖို့စစ်တပ်ကောင်းကောင်းထူထောင်မှုမိနေခဲ့တာ။ဘရင်ကိုယ်တိုင်မိနေမှာတော့တိုင်းလူပြည်သားတွေသတိမရတာကိုအပြစ်မဆိုတာဘူးပေါ့။လှန်ယူလာခဲ့ပါဆိုဘတ်နယ်ပစိုးကြီးတမမနဲ့ရှောင်းနေရတော့လှန်လှန်ယူပါဆိုအဲ့ဒါလှန်ယူလာတာလားသေတော့မှပဲဒီတယောက်ကလည်းပိတ်သားလေးကြီးနဲ့ငားမြလှန်ကြီးဆွဲလာရတယ်ဒီလိုမျိုးအရေးပေါ်စစ်တပ်ဖွဲ့စည်းဖို့အရေးပေါ်ကြိုးပမ်းလိုက်တာကမောက်ကမာဖြစ်ကုန်နေတက္ကနိုင်ငံစစ်တပ်ကြီးရောက်လာတာတွေ့ရနဲ့ရွှေပြည်သားတွေဟာလက်ကြီးတတ်တတ်ရေမောင်တန်းရင်ဆိုင်လိုက်ကြတယ်တက္ကစစ်သည်တွေလည်းသူတို့ကိုကြည့်ပြီးတော့လန်သွားတာပေါ့ဟာတယောက်မှလည်းလက်နဲ့မပါဘူးကရောင်းအောင်ကြိုက်ထားလိုက်တာဒီကောင်လေးဘာမှမတက်ဘူးမတက်ဘူးနဲ့တို့ကိုလက်ကြီးတသက်ဖက်ကြိုက်တော်မယ်ထင်နေ။ကြရသေးတွေကျူတို့တွေတက်လာမသိဘူး။ယောက်ျားတွေတွေမကဘူး။သူတို့နောက်မှာမိန်းမတွေမိန်းမတွေနောက်မှာကလေးတွေတဲ့။တက်ကစီတီတွေကဓာလန်လက်နဲ့တွေဝေရမ်းပြီးတပြိုင်နက်တည်းဟိကျူးလိုက်တာမိုးကောင်းငင်ပြတ်ထွက်အကြမလာမှန်ရတယ်။ရွှေပြည်တိုင်းလူပြည်သားတွေကလည်းအားကြမခံလက်သေးလက်မောင်းတမ်းပြီးတော့ဟိကျူးလိုက်တယ်။အတိုင်အဖောင်းနဲ့ပေါ့။တို့လူလေးများဆိုတလေဝေလေလေဝေလေလေတက္ကသားတွေဘနဲ့ဆိုင်မလဲဒီနယ်ဆိုင်မဲဒီနယ်ဆိုင်မဲညာလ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 ဲနှစ်ခါလဲတော့တက္ကစီတီတွေကိုကြောခိုင်းပြီးသားဖြစ်သွားတာပေါ့ကလေးတွေကရှိဆုံးမိန်းမတွေကဒုတိယယောက်ျားတွေကနောက်ဆုံးဖြစ်သွားရောဒီတော့ရွှေပြည်နိုင်ငံသူနိုင်ငံသားတွေကရှိဆုံးကကလေးတွေအသင်ပြအသင်မဲအလဲကမိန်းမတွေအသင်ရှင်အသင်တော့တို့ယောက်ျားသားတွေ ready ပြ ready ပြနောက်ကြတဲ့ဖနောက်တက်ဆက်ဖောက်ပြေးဟာပြေးဟာဆိုပြီးသူတို့မျိုးတွေကိုအကုန်ထိုးပြီးတော့ပြေးဝင်သွားကြတယ်။ရွှေပြည်သားတွေဘလုံးအနည်းပြူဟာတဲ့နဲ့စစ်စင်မလဲလို့မှတ်ပြီးတော့ကြည်နေခဲ့တဲ့တက္ကစစ်သည်တွေလည်းဟာငါတို့ကိုမလိတ်တပတ်ချသွားပြီးလိုက်ဟာလိုက်ဟာဆိုပြီးတဟုန်နိုးပြေးလိုက်သွားကြပေမဲ့မမီတော့ပါဘူး။မျိုးသူမျိုးသားတွေဟာမျိုးတွေကိုဝင်ပြေးပြီးမျိုးတကားကိုပိတ်လိုက်ကြတယ်။နောက်ကလိုက်လာတဲ့စစ်သည်တွေလက်ကလက်မတင်လေးလွတ်သွားတာပေါ့။လက်မတင်လေးမှတကယ့်ကိုလက်မတင်လေးရှိဆုံးကမြင်းဒီဟာတကားပိတ်သွားတာတွေ့ရနဲ့မြင်းမော်ကလွင့်ပြီးတော့တကားနဲ့ခေါင်းနဲ့စောင့်မိသွားတယ်။အရက်တွေမတောက်ဘဲနဲ့တိတ်ကိုမူးသွားရှာတာပေါ့။တက္ကနိုင်ငံဘရင်ကြီးဟာအခိုင်အမာမျိုးရိုးပိတ်ပြီးတော့နိုင်ရနဲ့ခုခံမှုပြင်ဆင်နေတဲ့ရွှေမျိုးတူမျိုးသားတွေကိုကြည်နေတယ်။
Tida mago, bodi di mamajane, jessakona gongo, lily bibi. Emilido, jong a yogi weyo, nene yaya mandala. Erane about canyalo, the kinging or diarequi, but nagong shinny be male. A non localine, sagali shigango bibi bide. Erilo, the yodabon is lan ozare. The gavian diga, dilure, lenna machi, sibina madaluda, say the garo a bibe. သူတို့မျိုးရိုးကိုဖြိုပြတ်တိုက်ခိုက်ပုံမခဲရင်ပေမဲ့အလဟတ်တပစ္စည်းဆုံးရှုံရမှာကြာသမျှငါတို့အတွက်ဆိုတော့သူတို့ကိုတနိုင်စီတဲ့သွားပြီးထွက်ခွာခွင့်ပေးရင်ကိစ္စအေးတာပဲကျန်တာငါတို့အတွက်ပဲလူတွေးလိုက်တယ်ဘယင်ကြီးကအဲ့လိုစိတ်ကူးပြီးရွှေပြီးဘယင်ကြီးစီကိုတန်တမန်တူဦးစေလွှတ်လိုက်တယ်အသင်ရွှေပြီးဘယင်နဲ့တိုင်းသူပြီးသားတွေကိုကျွန်တော်တို့တကဘယင်ကြီးကတိတ်တနာရဲတဲ့စိတ်
ီကိုတနိုင်တပိုးဆွဲပြီးမြို့တော်ကအမြန်ဆုံးထွက်ပါလို့ကျွန်ုပ်တို့ဘရင်မင်းမြတ်ကအမိန့်ချမှတ်လိုက်တဲ့ရွှေပြည်ဘရင်ကဟာအမျိုးသားတွေရောလို့မေးရင်တန်နမန်ကလည်းအမျိုးသားတွေကိုလှုပ်ပေးလိုက်ရင်နောက်တနေ့အနေရဖြစ်လာမှာမို့တက်ပြေးရလိမ့်မယ်လို့ပြန်ဖြေတာပေါ့ဘရင်ကြီးလည်းဟာအဲ့အာမကွာပဲလို့ဖြေယူလိုက်မိဒါပေမဲ့ရွှေပြည်ဘရင်ရဲ့မိဖုရားကောင်းကြီးကတန်နမန်ကိုအမျိုးသမီးတွေအားလုံးသူတို့အမျက်နှိုးဆုံးပစ္စည်းတွေတည်ယူသွားခွင့်ပေးတယ်ဟုတ်လားလို့ငွေမေးလိုက်တယ်။တန်သမန်ကလည်းမှန်ပါတယ်မိဖုရားကောင်းကြီးလို့ဖြေရပေါ့။မိဖုရားကြီးကလည်းကောင်းပြီ။တင်တို့ဘရင်သစ္စာတည်ပါစေ။ငါတို့မနှက်ဖြံမနှက်မှဒီမြို့တော်ထဲကထွက်ပေးပါမယ်လို့ဂရီပြူလိုက်တယ်။တက်ကဘရင်ရဲ့တန်သမန်ပြန်ထွက်သွားတာနဲ့မိဖုရားကောင်းကြီးကအစမြို့တော်ကနဲ့မိန်းမသားတွေအားလုံးဟာသူတို့အမျက်နှိုးဆုံးပစ္စည်းတွေကိုပြင်ဆင်ကြတယ်။မိန်းမတအူကသူ့လင်ကိုကဲတော်ရေချိုးစက်ပြကောင်းကောင်းနဲ့ချိုးလို့ပြောတယ်။ယောက်ျားဖြစ်သူကလည်းအေးတယ်ဖက်နဲ့ရေချိုးဖို့ပြောနေရလေတဲ့။မိန်းမလို့သူကလည်းတော်ခန္ဓာကိုကချွေးစော်နံပါတ်နဲ့ကျုပ်ရွက်မသွားနိုင်ဘူးလို့ပြောတာပေါ့။ယောက်ျားလို့သူကလည်းငါ့ကိုရွက်သွားမယ်ဟုတ်လားဘာလို့ဖို့လဲလို့ပြန်မေး။မိန်းမလို့သူကတော်ဟာလေတကယ်တုံးဝေးတာပဲ။ရှင်ဒီမှာကြံပြီးတော့အသက်ခံနေတာလား။ဘယင်ကကျမတို့အမျက်နှိုးဆုံးဖိုးစားဆုံးပစ္စည်းကိုတည်သွားခင်ပေးထားတယ်လေ။မိဖုရားကောင်းကြီးကလည်းဘယင်ကြီးကိုအသင့်ပြင်နေတယ်လို့ပြောလိုက်တယ်။ယောက်ျားလို့သူလဲဟာရှာငါကိုနင်တန်မှုအထဆုံးအမျက်နှိုးဆုံးမဲငါအခုမှသိရဲ့ဟေးဟေးဟေးလို့ထအော်ရပေါ့။မိမလို့တဲ့လူလဲတော်နော်ခွေရင်းယူမဲမကြံနဲ့ရှင်တက်ကဘယင်လက်ထဲကြံခဲ့မယ်လို့ဖြေလိုက်တယ်။ယောက်ျားလို့သူလဲအမလေးဒီလိုတော့မလုပ်ပါနဲ့မိမရေးတယ်။အရီလို့ပြင်ဆင်ကြတော့ပြစ်တင်တာတက်တဲ့လူလဲတက်ကြတာပေါ့။အောင်မလေးလူပြိုကြီးလုံနေမိတာအခုမှဒုက္ခပဲ။ဒါကြောင့်ခမ ्या ကိုအစကလေးကပြောတာဟိုအပြိုကြီးနဲ့ယူပါဆိုပိန်နေအသားမဲ့တယ်သွားခေါ်တယ်မျက်စီဆွေးတယ်စကားထက်တယ်လုံနေပြီးတော့တယ်ပိန်မစီတငယ်ချင်းပိန်လို့ကတ်နေပါစေမဲလို့နောက်နေပါစေခေါ်လို့ထောင်းနေပါစေဆွေလို့ဝေးနေပါစေထစ်လို့အားနေပါစေငါအခုချက်ချင်းယူမယ်မြန်မြန်သွားပြောပြီးစမ်းပါတယ်မဆန်မပြေးစားတော့ပြီးစီးစိမ်ရင်နေတဲ့ယူရီကလည်းတဒုက္ခပေါ့မင်းကတော့ဟုတ်တယ်မိမနှစ်ယောက်နဲ့ငါခန္ဓာကိုယ်ကိုငါမိမကမနိုင်ဘူးဘလို့လို့ရမှာလဲဟီဟီဟီနဲ့ငိုတဲ့လူနဲ့ပိတ်တာမျက်ရည်မြေကြမကမူမငိုနဲ့ငါခင်မတယောက်ခဏငါမယ်လူဖြည့်တဲ့လူနဲ့ပေါ့ဒီလိုမျိုးအစင်မပြေတာလေးတွေပြေးအောင်လို့အပြန်လန့်ကူညီကြတာနောက်ဆုံးမနှက်မြို့တော်ကထွက်ဖို့အသင့်ဖြစ်သွားကြပါလေရောမနှက်မိုးလင်းတော့တက္ကဘရင်နဲ့သူစီတီတွေကမြို့ပြင်တောင်ကုန်းတက္ကကြီးနဲ့မြို့ရိုးတက္ကပွင့်ပြီးရှေးဆုံးကမိဖုရားကောင်ကြီးထွက်လာတယ်မိဖုရားကောင်းကြီးကောင်းပေါ်မှာလင်မန်းတစ်ချက်ရွက်ထားပြီးလင်မန်းပေါ်မှာအကြအနာထိုင်နေလာတာကတော့ရွှေပြည်ဘရင်ကြီးပဲပေါ့တက္ကဘရင်ကြီးလည်းဟာဒီကောင်းလေးငါ့ကိုလှူလဲကြပြီလို့အာမေးလေးပြီးလိုက်တယ်ရွှေပြည်မိဖုရားကောင်းကြီးနောက်ကတော့မင်းသားတွေမူးမတ်တွေရဲ့ဇနီးတွေသမီးတွေသူတို့နောက်ကတော့အရက်သူတွေအားလုံးလင်မန်းတွေစကားတွေကိုစီနဲ့သူတို့လင်တွေသားတွေအကိုရေမောင်တွေကိုရွက်လာကြတယ်တချို့အမျိုးသမီးတွေကရွက်စရာမရှိလို့အထုပ်ပိုးတွေဘာတွေတောင်မှရွက်လာနိုင်ခဲ့သေးတယ်တဲ့။ရှေးဆုံးကလင်မန်းပေါ်အကြအနာထိုင်နေတဲ့ရွှေပြည်ဘရင်ကြီးကသူ့နိုင်ငံသူနိုင်ငံသားတွေကိုလဲပြန်လှည့်ကြည့်ပြီးကြင်ကြင်နက်နက်ကြီးနဲ့ရေရွက်လိုက်တာကတော့တော်သေးတာပေါ့ကွာ။ငါမျိုးသူမျိုးသားတွေတမိမြတ်မြတ်မွေးခဲ့ကြတာတဲ့။တက္ကဘရင်ကြီးလည်းသူ့ကလေးအတိုင်းအဲ့ဒီလင်တဲ့သူလန်းကြီးကိုအလင်းရဲ့မပြုတ်ပဲနဲ့ဒီတိုင်းကြီးနေခဲ့ရတယ်။မိမားတွေကလည်းအလုတ်ကိုကြာရနေရမှာလို့ဘဝင်မလေးတဲ့လက်ကြောတင်းတဲ့လင်းယောက်ျားတွေရှိနေသမျှသူတို့ဘဝကိုတုံညကနဲ့အချိန်မရွေးစားနိုင်တယ်လို့ကောင်းကောင်းသဘောပေါက်ပြီးသူတို့လင်းယောက်ျားတွေကိုတပင်တပန်းနဲ့ခေါင်းရွက်ပြီးတော့တည်ဆောင်သွားကြပါတော့တဲ့ကွယ်
အခုတင်ဆက်ပေးမှာကတော့ငှက်ရောင်ဆောင်နေကျဲဆိုရဲပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ငါရွာတရွာမှာကျက်ဖာကြီးတကောင်ရှိရဲ။ကျက်ဖာကြီးကနေရတော့ channel မှာတခြားကျက်တွေနဲ့ရှုပ်ရှုပ်ထွေးထွေး။နောက်ပြီးမနက်ညနေခင်းအချိန်မှန်မှန်တော်နေရတာကိုစိတ်ပြက်လာတယ်။ငိုင်းမယ်မီးမယ်မကြမ်းသေးဘူး။နောက်တခါတော်မှုအချိန်ရောက်လာရောစိတ်ပြက်စရာကောင်းလိုက်တဲ့ဘဝ။အေးလေဝဲရှိသမျှခံရအောင်မှာပေါ့ဆိုပြီးသူဘွားသူမကြင်မနဲ့ဖြစ်နေကြတယ်။အဲ့ဒီလိုနဲ့ကြက်ကြီးကခြံပေါက်ထဲကနေပြန်တန်းသွားတဲ့ငှက်တွေတစ်ပင်ပေါ်မှာလာနာပြီးတော့တေးဒီရဲ့ငှက်တွေကိုကြည့်ပြီးအားကြမိတယ်။ဒီကောင်လေးဘွားကလွတ်လပ်လိုက်တာ။သွားခြင်းရသွားလာခြင်းရလာစားခြင်းရစားဘာမှဩစရာတွန့်စရာမလိုဘူး။တေးဆိုခြင်းဆိုမဆိုခြင်းနဲ့ဘသူမှလာပြီးအပြစ်မဆိုဘူး။ငါသူတို့လိုဖြစ်ချင်းလိုက်တာလို့တွေးပြီးတောင်ပန်းနှစ်ဖက်ကိုတစ်ဖက်ဖက်ခက်ပြီးတော့တင့်ငုပ်ပေါ်ကနေခုံချလိုက်တယ်။ဟာပြန်ပြီပြန်ပြီမပြန်ဘူးမပြန်ဘူးအမလေးတဲ့။အဲ့ဒီအချိန်မှာပဲအောက်ကနေကျမကြီးကအမလေးတော့ကျမဥဥနေတာကိုကိုကျက်ဖာကြီးကအပေါ်ကနေခုံချလို့ဥဥထဲပြန်ဝင်သွားပြီ။လောက်ကြပါအောင်လို့ဩဇံထွက်လာခဲ့တယ်။တခါတည်းကျက်ဖာကြီးလေးဟုံဝဲပြီးပြုတ်ကြတာကိုချက်ချံတစ်ခုလုံးတော်တော်ညံသွားပါလေရော။ကျက်ဖာကြီးကလည်းချမ်းပိုင်ရှင်မရောက်လာခင်တနေရသွားပြီးပုံနေရတယ်။မလွယ်ဘူးတတော်ကမြင်ကြော်ထားတဲ့ကောင်ဆိုပြီးခြေထောက်နှစ်ဖက်ကင်ပြီးတစ်ပင်နဲ့ကောက်ရိုက်ပလိုက်ရင်အသက်ဘဲကထွက်မှန်းမသိဖြစ်သွားမှာကို။အဲ့ဒီလိုဖြစ်သွားပေမဲ့ကျက်ဖာကြီးကတော့အားမလျှော်ဘူး။ငါမိုးပေါ်ပြန်မတက်တာငါပြန်တမ်းမှုနီးတရိယာမှားနေလို့ဖြစ်ရမယ်။ငှက်တကောင်ကိုမေးကြည့်အောင်ပါပဲလို့တွေးပြီးတစ်ပင်ပေါ်မှာနားနေတဲ့ကြီးကန်းတကောင်ကိုအဆွေကြီးကန်းခမရတို့ဘလို့လုတ်ပြီးမိုးဝပြန်ကြသလဲလို့မေးလိုက်တယ်။ကျက်ဖာကြီးရဲ့အမေကြောင့်ကြီးကန်းလည်းတော်တော်အကြက်ရိုက်သွားတာပေါ့။ကြီးကန်းကခတ်တာပဲ။ခမရမိကွန်ကြီးကလူတွေကိုဘလို့လမ်းလျှောက်သလဲငါးတွေကိုဘလို့ရေကူးသလဲမေးလိုက်သလိုပဲဗျ။ကျုပ်ကအတောင်နှစ်ဖက်ခတ်ပြီးပြန်လိုက်တာပဲ။အဲဒီလိုအတောင်နှစ်ဖက်ခတ်လိုက်ရင်မိုးပေါ်ကိုရောက်သွားတာပဲလူဖြစ်။ကျုပ်အတောင်နှစ်ဖက်ခတ်လိုက်တာမိုးပေါ်မရောက်ပဲကျမတွေတင်းနေကြသွားလို့ကံကောင်းလို့ပြဿနာမတက်တဲ့လို့ကျက်ဖာကြီးကလည်းပြောပြတယ်။ဒီတော့ကြီးကန်ကနေပါအောင်ဗျခမရကခန္ဓာကိုယ်ကြီးထွားနေလို့လားမသိဘူးလို့ပြောတယ်။ကျက်ဖာကြီးကလည်းဟုတ်လားဒါဆိုခန္ဓာကိုယ်သီးသွားအောင်အစာငတ်ခံလိုက်ရမလားလို့မေးတာပေါ့။ကြီးကန်ကလည်းအစာငတ်ခံနေရင်ခန္ဓာကိုယ်ပါမကဘူးအသက်ပါသေးပြီးပျောက်သွားလိမ့်မယ်လို့ပြောတယ်။ဒီတော့ကျက်ဖာကြီးကလည်းဒါဖြင့်ဘလို့လို့ရမလဲလို့မေးရပေါ့ကြီးကန်ကအတန်ကြာစဉ်းစားလိုက်ပြီးခန္ဓာကိုယ်ကြီးရဲ့ငှက်တွေကပြေးပြီးအရင်ယူရတယ်ဒါမှလေထဲမှာပြန်တက်လို့ရမှာလေဟိုလဒါရို့ဆိုဒီလိုပဲလို့ပြောလိုက်တာပေါ့ကျက်ဖာကြီးကလည်းထွီခမရကကျုပ်ကိုလဒါလိုကောင်းနေနှိုင်းရသလားလို့မေးရပေါ့ကြီးကန်ကလည်းနှိုင်းတာတော့မဟုတ်ပါဘူးခမရလည်းသူတို့လိုအတောင်ထက်ခန္ဓာကိုယ်ကြီးနေတာကိုသူတို့လိုပဲပြေးပြီးတော့အရှင်ယူကြည့်ဖို့လို့အကြံပေးတယ်။ကျက်ဖာကြီးလည်းကြီးကန်းကြီးပြောတဲ့အတိုင်းအရှင်ယူပြီးပြေးကြည့်တယ်။ဟဲ့ဒုတ်တော့ပဲ။ဒါအခစားပြန်ပွဲဝင်မလို့အပြေးကျင်နေတာလားတဲ့။ကျက်ဖာကြီးကခြံထဲမှာတဟုန်တော့ပြေးပြီးအရှင်ယူနေတာ။မြေကြီးကလည်းဒရမ3စိတ်3စိတ်လောက်ကြွားတက်သွားတယ်။တခါမအောင်မြင်ရင်နောက်တစ်ချိန်ကြိုးစားတယ်။နောက်တစ်ချိန်ထပ်ကြိုးစားတယ်။ကျက်ဖာကြီးဟာအားသွုံပြီးတော့ပြေးလိုက်တာ။တုံဖို့ဟန်ပြနေတဲ့နောက်ကျက်ဖာတကောင်နဲ့ဝင်တိုက်မိပါလေရောနှစ်ကောင်သာလုံးထွေးပြီးတော့ပြုတ်ကျသွားတယ်။ဒုတိယကျက်ဖာကြီးကချက်ချင်းပဲထားပြီးဟဲ့ကောင်ဘာလုပ်တာလဲလို့ရန်တွေ့ရပေါ့။ပထမကျက်ဖာကြီးကလည်းမတော်လေးထိသွားတာပါခမရလို့ပြန်ပြောတယ်။ဒုတိယကျက်ဖာကြီးကနေပါအောင်မင်းကငါကြည့်နေတာခြံထဲမှာအငိမ်ကိုမနေဘူးပြေးလိုက်ခုံလိုက်ပေါက်လိုက်နဲ့တွန်ချိန်မှလည်းမတော်ဘူး။ဘာလဲစောစောစီစီတငယ်ပြန်နေရလားလို့မေးရင်ပထမကျက်ဖာကြီးကလည်းမဟုတ်ပါဘူးကျုပ်ကငှက်တွေလိုမျိုးမိုးဝပြန်မှုစူးစမ်းနေရလို့ဖြေတာပေါ့ဒုတိယကျက်ဖာကြီးကဘက်နဲ့ငှက်တွေလိုမိုးဝပြန်မှုစူးစမ်းနေရတာလေငှက်ကငှက်ပဲကျက်ကကျက်ပဲမင်းတော့ကြောက်နေပြီထင်တယ်ကျက်ကြောင်မလုံးနဲ့နော်ခြံရှင်အမြင်ကလာရင်ကျက်ကင်ဖြစ်သွားလိမ့်မယ်လို့သတိပေးတာပေါ့အဲ့ဒီလိုသတိပေးပေမဲ့ကျက်ဖာကြီးကတော့မမှုပါဘူးဒုတိယအကြိမ်မအောင်မြင်ရင်တတိယအကြိမ်စူးစမ်းတယ်ချန်စီယိုနဲ့တိုက်မိလိုက်အမွှေးတွေကျသွားလိုက်နေပေါ့သူ့ရဲ့အပြူအမူကိုကြည့်နေတဲ့ဒုရယာကျက်ဖာကတော့ဟေးမင်းကိုတတ်စားရင်အမွှေးတို့ရတတသွားတာပေါ့လို့ထောပနာလှမ်းပြူတယ်ဒါလဲကျက်ဖာကြီးကမဖြုံပါဘူးတတရအကြိမ်မအောင်မြင်ရင်သရုပ်တာအကြိမ်ကြိုးစားတယ်သရုပ်တာအကြိမ်မအောင်မြင်ရင်ပြင်စမအကြိမ်ကြိုးစားတယ်ပြင်စမအကြိမ်မအောင်မြင်ရင်စတ္ထမအကြိမ်ကြိုးစားတယ်စတ္ထမအကြိမ်မအောင်မြင်ရင်တတ္တမအကြိမ်ကြိုးစားတယ်
Arilu, Japazi ha, a show my visit, and now can meet Josa like that. Now, so, Chansi Yogo Jobby, a being by Gopian Tatari. Do they at Japazi Gale, a machine to Abu, to Tarabe, Lutova Nabu like Dapo? Japazi Garo, a being Gopian Tanilo, to Togo went down Piro, Ami, Nabian I mean, Lu Onile. Ari a chain mave, do ye a chinigo genie de Ziganga? Come ya, Bian I Nagale, Miji Bomave, she de Bala, Lupio like day. Japazi Gale. ဟုတ်ကဲ့ဒါပေမဲ့စောစောကပြန်ထွက်လာလေဟိုမှာတလောင်းရင်းနဲ့ချန်စီယူကိုကြော်ပြီးပြန်ထွက်လာတာမသိဘူးလားလို့မေးတယ်ជីကန်ကလည်းအဲ့ဒါပြန်တာမဟုတ်သေးဘူးအရှိန်နဲ့လေဟုံမိရပဲရှိသေးတယ်ကဲကြောက်နာနေတဲ့တကိုင်းမော်ရောက်အောင်ပြန်တက်ဆန်းလို့ပြောတာပေါ့ဂျပါကြီးလည်းជីကန်ပြောသလိုပြန်တက်လိုက်တယ်ဒါပေမဲ့တကိုင်းမော်ရောက်ဖို့တဝက်ကြော်ကပဲဟိုတစ်ဖက်ကိုပြန်ပြုတ်ကြတော့ပါလေရ
Babu. A Bima, a science are bombyare, Lululele, Dola Lushain, Amwe Allegian of Dabore. Zigangale, Lule Muma, and a yeshie bialu bravo. Zapaziga, Pelo, Lule Muma, and a yeshie, Hola Lubiame. Ziganziga, Hote, Kamyaga the Rawaye, Joga the Rawayanui. Tadawayama, Drawayin de Mamashie, Tank and I Musayeshie. Kamya Agu, Lululele, Dola Jasalu Yabi, Mene. Tabime, Kamya swim your daughter Nera Madubu. Kamya addresso, hurry a bien logama, daughter and the yeshie. Eragu, Gagwen and Mamalalu, Selection Biarabo. Japazi Gale, Habia, Nida Jadoyin, and Wendora, Tadawari at the Bawa Bailu Bian Pirabo. Zigangale, Gami, Erasule, Kamya the Bobede. Dilone, Japazi le, Lululele, Dola Loshabi, Sadow Nitangirabo. Chene Mane Guaba. Chene Masu, Sabazi Dazi, Santi Dazi Dra Alu Aye. Dimaro, Nada Gaune Sajanarisa, Diri Bogaune Subi, Awa Abiene Sale de Jaha, Nyazaro, Niza Yad the Pinshabi, A dance on Madame Naimu. The gang at Taya on, call Madame Naimuli. Erilo, Nyaba Binzi de Kuboma, Mini Lo Mabe, don't win win the Bian Bione, and lay out the Zongo de la Yare. Japaziga, Not the Kenimia, Nago La Shara Lamati Bure. Tabi me, do tin the lom ho babu. Do nago, the pee chinga lani, dojang me, a trejo machiro madi bubo. Dojanga, a na yodo, the chate con obido tabulada, japazi kamia, the chalina a damabune mene, de dakere. Now so no, madane the bawago, do babu juzami, japazi le, nalo mabian my nene. Pawapia gangue, saidoyare, lu, so yaro mabongue. A good day, Sabi Magaro, Pure Shin Jays or Day, Bonnie Leve, Pibareshe. Ho, Shishironga, Nigole Ushige Dari. The road tema, don't yoga ling mabi, and gains only the yagaro, jay in ere. The needle, the road Nigole Uha, Pure Shin Jing Usha, we will draw a pingo to Kay Dari. The roha, Lan Shang in, Dwayne need to cook go to Dari. Every Dwayne ma, Pure Shin Jing Tiny Dago de la Yarapo. Pure Shin Jinga, the rogo. ပါပြတနာများရှိကြတဲ့လေကလေးတို့လို့မိတယ်အကိုအကြီးဆုံးကကျွန်တော်အရာရာကိုသိချင်ပါတယ်လို့ဖြေတယ်ပျော်ရွှင်ခြင်းကမင်းလုံးနိုင်မှာမလားလေလာရမယ်လို့ပြောပြီးမဂ္ဂဇင်းစာအုပ်တုပ်ကိုပေးတာပေါ့အဲ့ဒီမဂ္ဂဇင်းရဲ့နာမည်ကတော့ဘဟုတုတအင်အားတဲ့ဒုတိယအကိုကတော့ကျွန်တော်ကတော့ကဘာပေါ်မှာခွန်အားအကြီးဆုံးသူဖြစ်ချင်တယ်လို့ဖြေတယ်။โอเคဖြစ်ရမှာပေါ့ဒါကိုယူပြီးတော့လို့ပြောပြီးပျော်ရ
နဲ့ပြောတယ်။အဲဒီအခါပျော်ရွှင်ခြင်းကလည်းပြဿနာမရှိပါဘူးလို့ပြောပြီးအသက်ပြားတထောင်ပါတဲ့ပတ်စံအိတ်ကိုပေးလိုက်တယ်။မီးပြီးတဲ့ပြီးရောညီငယ်ဆုံးလေးကိုမင်းကဘာအကြောင်းများရှိသလဲလို့မေးတာပေါ့။အဲဒီမှာညီငယ်ဆုံးကအတင်ကဘာဖြစ်တင်တယ်လဲလို့ပျော်ရွှင်ခြင်းကိုပြန်ပေးလိုက်တယ်။ပျော်ရွှင်ခြင်းကငါဒီတွင်းထဲကနေအပြင်ကိုထွက်ချင်ပါတယ်လို့ဖြေတယ်။ညီငယ်ဆုံးလေးကပျော်ရွှင်ခြင်းကိုတွင်းထဲကနေအပြင်ကိုဆွဲထုတ်ပေးလိုက်တယ်။နောက်သူ့သွားစရာရှိတဲ့ခရီးကိုဆက်ပြီးသွားတာပေါ့။ပျော်ရွှင်ခြင်းကတော့သူ့ရဲ့နောက်ကနေတကောက်ကောက်လိုက်နေပါတယ်။ညီရကိုလေးဦးထဲမှာပျော်ရွှင်ခြင်းနဲ့မကွဲကွာရှိတဲ့သူကတော့ညီငယ်ဆုံးလေးပဲဖြစ်ပါတော့တဲ့ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။